ရန်ကုန်မြို့မကွေးကျောင်းနဲ့ဆရာတော်ဥပမောက္ခအပါအဝင်မြို့ချစ်ရဟန်းတော်တွေနဲ့ရာနဲ့ချီတဲ့လူပုဂ္ဂိုလ်တွေဟာရန်ကုန်တက္ကသိုလ်ရှိကနေကားရီအပြင်တဖြည်းဖြည်းချင်းချွေးကြော်ပြီးအမေရိကန်တန်ယုံရှိအထိလမ်းလျှောက်ဆန္ဒပြခဲ့တာပါတက္ကသိုလ်နားကနေနိုင်ဝက်လောက်လမ်းလျှောက်ပြီးချိန်မှာအမေရိကန်တန်ယုံရှိမှာဆက်လက်ဆန္ဒပြကြပါတယ်အမေရိကန်ဆိုးရဟာလိန်ညာနေတဲ့အဆိုးရဖြစ်ကြောင်းမန္တလေးမြို့မဆိုးရင်ကြောင်းတဲ့ဆရာတော်တစ်ပါးဖြစ်တဲ့ဥယရာသူကတဝန်လွာပြပို့ခဲ့ပါတယ်အဲ့ဒီတဝန်လွာကိုတန်ဃာတစ်ပါးကဖတ်ကြားပါတယ်ဆရာတော်ဗဒန်တော်ဝိသေသာပြို့လာဝိရသူမဆိုးရင်ကအမေရိကန်ဆိုးရကိုမှန်မှန်ကန်ကန်နဲ့ကြောင်ကြောင်တင်းတင်းပဲတခွန်းနဲ့ပြောလိုက်တယ်အမေရိကန်ဆိုးရ420ဆိုးရပါဆိုးရလေ420ဆိုးရ420ဆိုးရလွယ်လွယ်လေးနဲ့ပြောရင်လိမ့်တာပါတယ်လိမ့်တာအမေရိကန်ဆိုးရတိထားလို့ရကမြန်မာဆိုးရကိုလာနိုင်ကျင့်လို့ရမယ်မြန်မာပြည်သူတွေကိုအနိုင်ကျင့်လို့မရဘူးဆိုတာပါပဲ။ဒါကြောင့်အမေရိကန်ဆိုးရနေတဲ့နိုင်ငံကြီးသားပိသားပေးပါ။မြန်မာနိုင်ငံမှာမရှိတဲ့ရိုဟင်ဂျာလို့တုံးဆွဲတာဟာနိုင်ငံရဲ့အချုပ်အခြာကိုထိပါတာကြောင့်ဆန္ဒပြတာလို့မြန်မာအမျိုးသားရေးကွန်ရက်ဥက္ကဋ္ဌဦးဝင်းကိုကိုလက်ကပြောပါတယ်။အမေရိကန်တရုံကမင်္ဂလီလူမျိုးတွေကိုရိုဟင်ဂျာဆိုတဲ့အတုံးလုံးတုံးဆွဲပြီးတော့ကျွန်တော်နိုင်ငံရဲ့အချုပ်အခြာအာဏာကိုစော်ကားတဲ့အတွက်ကျွန်တော်တို့ဆန္ဒထုတ်ပေါ်ရခြင်းဖြစ်ပါတယ်။အဓိကပြောချင်တာကတော့ရိုဟင်ဂျာဆိုတာမြန်မာပြည်မှာလုံးဝမရှိဘူး။ဒီအတုံးလုံးကိုဆက်သုံးနိုင်မယ်ဆိုလို့ရှိရင်မြန်မာနိုင်ငံရဲ့အချုပ်အခြာကိုစော်ကားတာဖြစ်တဲ့အတွက်ကျွန်တော်တို့ကပြင်းပြင်းထန်ထန်ဆန့်ကျင်ကန့်ကွက်သွားမယ်။ရဲတပ်ဖွဲ့ဟာမနက်7နာရီလောက်ကတည်းကလုံခြုံရေးအတွက်ပြင်ဆင်ခဲ့ကြပါတယ်။အင်အားတရာလောက်နှီးပါရှိမယ်ရဲတပ်ဖွဲ့ဝင်တွေတန်ယုံနာကိုမကန့်နိုင်အောင်စီတားခဲ့ပါတယ်။တန်ယုံရှိမှာဆန္ဒပြခွင့်ကိုခွင့်မပြုထားပေမဲ့ဗဟန်းမြို့နယ်ဘိုးစိမ်မန်အားကစားကွင်းမှာဆန္ဒပြခွင့်ပေးခဲ့ပါတယ်။တန်ယုံရှိမှာခုမပြုပေမဲ့အမေရိကန်တန်ယုံကိုလမ်းလျှောက်ဆန္ဒပြခဲ့တာလို့ဆန္ဒပြခေါင်းဆောင်တွေကပြောပါတယ်။မကွေးကျောင်းနယ်ဆရာတော်ဥပမောက္ခကအမေရိကန်အပါအဝင်ကမ္ဘာနိုင်ငံတွေအနေနဲ့သိစေဖို့ကမြန်မာနိုင်ငံမှာရိုဟင်ဂျာလုံးဝမရှိဘူးလို့အခုလိုမင်ကြားခဲ့ပါတယ်။တန်ယုံကိုမလစ်လာဘဲနဲ့ငါကင်အားကြီးတယ်။ငါလိုနဲ့ငါလုံးမယ်ဖို့ပြီးတော့သူတို့နိုင်ငံတွေကိုတော့လူ့အခွင့်အရေးတွေပြောပြောနေပြီးတော့မိမိကိုယ်တိုင်ကြတော့နိုင်ငံကလည်းဥပဒေကိုလည်းချိုးဖောက်တယ်လူ့အခွင့်အရေးကိုလည်းပဲမျက်ပယ်ပြုနေခြင်းအပေါ်ဘုန်းကြီးတို့ကဒီနေရာကနေပြီးတော့အမေရိကန်အပါအဝင်ဘဝနိုင်ငံပြည်ကြီးမှာရှိတဲ့နိုင်ငံပေါင်းများများစွာပြီးယနေ့28ရက်ဒီက2016ခုနှစ်မှာဖတ်ပြီးတော့မြန်မာနိုင်ငံတွင်ရိုဟင်ဂျာမရှိကြောင်းကိုကြီးညာအပ်ပါတယ်ဗျာရခိုင်ပြည်နယ်စစ်တွေမြို့နာကတဲချောင်းဒုက္ခသည်စခန်းအနီးမှာခလီမောက်ခဲ့တာကြောင့်တိဆုံသွားသူရိုဟင်ဂျာတွေအတွက်စိတ်မကောင်းဖြစ်မိကြောင်းနဲ့ရခိုင်ပြည်နယ်ကစစ်ပွဲတွေကြောင့်ထွက်ပြေးရသူတွေအတွက်စိတ်မကောင်းဖြစ်မိကြောင်းအမေရိကန်တန်ယုံကကြေညာချက်ထုတ်ပြန်ခဲ့တာဖြစ်ပါတယ်။ဆန္ဒပြသူတွေဟာခွင့်ပြုချက်မယူဘဲဆန္ဒပြတာကြောင့်ရဲတပ်ဖွဲ့ကအရေးယူသွားမယ်လို့တာဝန်ကြားရဲမှူးကြီးဦးကျော်ထွတ်ကပြောပါရခင်ဗျာ။